အားလုံးပဲမင်္ဂလာပါခင်ဗျာ။ညီမတီဗီယူတျူဘ်ချန်နယ်လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာ။ပရိသတ်ကြီးများအတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းလေးကတော့ပရိသတ်ချစ်တော်ခေကြီးလူရဲ့အကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာ။ပရိသတ်ကြီးတို့ရဲ့စင်ကမာတာဘဝနဲ့တမိလေးကိုပြုစုဆောက်ရှောက်နေသူကတော့ဆက်စီမော်ရယ်လူလူအောင်ပဲဖြစ်ပါတယ်။သူမကိုပရိသတ်တွေကချစ်
ပြပါတယ်เนาะပူရိတာတွေကလည်းသူမရဲ့မိမိုင်လုံးနဲ့ကောက်ကြောင်လာတွေကိုကျွေးပြီးကျွေနေကြတာပေါ့ခင်ဗျာနတ်လုံးမှာတော့ခေလူတယောက်ပုတ္တရှုတင်နေနဲ့ကြောင်ညာလေးတွေရကူးဖြစ်နေတာကိုတွေ့ရပါတယ်သူမရဲ့ခန္ဓာကိုယ်အလားတရားတွေပေါ်လွင်စေတဲ့ပုံရိပ်လေးတွေကိုလည်းလူမှုကွန်ရက်စာမျက်နှာမှာတစ်ဆင့်ပရိသတ်တွေကိုအမြဲဝင်မြပေးတဲ့ရှိနေတာဖြစ်ပြီးယနေ့မှလည်းជីမီသူတိုင်းရင်းကို
ဒီနေ့ကျွန်တော်တို့ရဲ့ပရိသတ်တွေကိုတင်ပြပေးမယ်ရှင်။ဒီနေ့ကျွန်တော်တို့ရဲ့ပရိသတ်တွေကိုတင်ပြပေးမယ်ရှင်။ဒီနေ့ကျွန်တော်တို့ရဲ့ပရိသတ်တွေကိုတင်ပြပေးမယ်ရှင်။ဒီနေ့ကျွန်တော်တို့ရဲ့ပရိသတ်တွေကိုတင်ပြပေးမယ်ရှင်။ဒီနေ့ကျွန်တော်တို့ရဲ့ပရိသတ်တွေကိုတင်ပြပေးမယ်ရှင်။ဒီနေ့ကျွန်တော်တို့ရဲ့ပရိသတ်တွေကိုတင်ပြပေးမယ်ရှင်။ဒီနေ့ကျွန်တော်တို့ရဲ